မင်္ဂလာပါဒီနေ့က various tools တွေအကြောင်းပါtools တစ်ခုချင်းစီကဘယ်လိုအသုံးပြုလဲဆိုတော့ကျွန်တော်တို့ကြည့်ကြည့်အောင်အဲ့တော့အရင်ဆုံးပထမဆုံးအနေနဲ့ကျွန်တော်တို့ various for SketchUp ပါ various for SketchUp မှာတော့ various asset editor ပါတယ် various asset editor ကဘာလုပ်တာလဲဆိုရင်အထက်မှာပေါ့ lightning တွေဒီကျွန်တော်တို့ရဲ့ geometry တွေတဲ့ကိစ္စတွေပေါ့ပြီးရင် material တွေ light တွေ runner element တွေ texture တွေပြီးရင် setting တွေပေါ့သူ့ရဲ့ဒီ object ဆိုတော့ object ပေါ့ light ဆိုတော့ light ပေါ့အဲ့တစ်ခုချင်းစီရဲ့ setting တွေအားလုံးကိုလွယ်တဲ့ intensity ဥပမာဆိုရင်ကျွန်တော် light ဆိုလဲ light intensity တွေ color တွေအားလုံး reset data ထဲမှာပဲပြင်ရတယ်နောက်ဆုံးဒီ setting ထဲမှာဆိုရင်တော့မှကျွန်တော်တို့တွေ final rendering ပဲချမလား final rendering ကိုဘယ်လောက် resolution နဲ့ rendering ချမလဲဘယ် engine ကိုသုံးမလဲဘယ်နည်းနဲ့ချမလဲပြီးရင် exposure တွေ lightning တွေပေါ့ camera တွေ animation တွေရွေးတာတွေအစားကျွန်တော်ဒီ setting တွေထဲမှာပဲအကုန်လုံးရပါတယ်တခြား effect တွေဖြစ်တဲ့ volumetric effect တို့ကျွန်တော်တို့ဒီမှာဆိုရင်ဘာရှိမလဲဆိုရင် depth of field effect တို့တခြား effect တွေပါအထိ V-ray ဒီ setting ထဲမှာအသုံးပြုလို့ရတယ်ဒါတော့ V-ray asset data ပေါ့ V-ray for SketchUp ထဲကအပိုင်းမှာပြီးရင် Cosmoသူကဘာလဲဆိုရင်ကျွန်တော်တို့ V-ray 5မှာထွက်တဲ့ကောင်ပါ V-ray next မှာတော့သူမပါသေးဘူး V-ray 5မှာသူပါတဲ့ကောင်ပါဘာလဲဆိုရင်ကျွန်တော်ဒီမှာလိုအပ်တဲ့ပေါ့အပင်ဆိုလဲအပင် asset တွေပြီးရင်ကားတွေ lightning တွေ vegetation တွေ people တွေ vehicle တွေ architecture တို့ furniture တို့ accessory တို့ရှိသမျှပေါ့ decoration ဘိုင်းတွေပါတွေအားလုံး object တွေကို download ဆွဲယူလို့ရတဲ့နေရာပါအဲ့ထဲမှာတခြားထူးခြားတာကဘာတွေပါအောင်မလဲဆိုရင်ကျွန်တော် HDRI နဲ့ material တွေကအထိကျွန်တော်တို့ material တွေအထိ download ဆွဲလို့ရတယ်နောက်တစ်ခုထူးခြားတာကျွန်တော်တို့ license version သုံးတဲ့လူတွေအတွက်ပေါ့ license version သုံးရင်ကျွန်တော်တို့ဥပမာပေါ့ Korea furniture တွေကတစ်ခုပေါ့ခုံမဲဖြစ်မှန်တင်ကုန်လို့ပဲဖြစ်ကလပ်ထိုင်မဲဖြစ်လိုချင်တာမတွေ့ဘူးဆိုရင်သူတို့ရဲ့ site ကိုလှမ်းတောင်းလို့ရတယ်ကျွန်တော်အောက်ဆုံးမှာပါမယ်ထင်တယ်ဒီမှာတော့မပေါ့ကျွန်တော်ဒီ search box ထဲမှာရှာလိုက်တော့ရခုဆို bookshelf ပေါ့ကျွန်တော်ရှာတာမရှိဘူးเนาะဒီမှာတော့ Rascret asset here ဆိုပြီးတော့သူလာတယ်သူမှာ all download တာကျွန်တော်ဒီ download ဆွဲပြီးသားဟာပေါ့အရင်ဆုံးကို import မလုပ်ခင်ဒါကိုအရင်ဆုံး download ဆွဲပြီးတော့မှ import လုပ်လို့ရတယ်ဒီကောင်တွေကတော့ကျွန်တော် download ဆွဲပြီးသားတွေအမှန်ကြီးလေးချစ်ပြီးရင် import လုပ်ရတယ်เนาะဒါဆိုရပါဆိုသူကပြဒါက Cosmo ပါနောက်တစ်ခုကဒါက runner ဒီကောင်က runner active ဒီကောင်က runner with cloud ဒီကောင်က start revision အဲ့ဒီသုံးခုတော့ကျွန်တော်မပြောဘာလို့လဲဆိုတော့ sorry ဒီနှစ်ခုเนาะဒီနှစ်ခုကတော့မပြောဘူးဘာလို့လဲဆိုတော့ဒီနှစ်ခုကကျွန်တော်တို့နောက်ဆုံး runner ချတဲ့အချိန်မှာဘာလဲဆိုတော့တစ်ခါလေးပြသွားမှနားလဲမှာမဟုတ်လို့ဒီကောင်တော့ရှင်းတယ် runner ရဲ့ cloud နဲ့သူတို့ရှိရာ cloud server ငှားပြီးတော့ runner ချတာပါဒီကိုယ့်ရဲ့ set တွေအခု GPU တွေကိုရှိမှရှိရဲ့ CPU တွေအသုံးမပြုချင်ဘူးဆိုရင်ဒီကောင်နဲ့ပတ်သက်ပြီးငှားချလို့ရတယ်ဆိုသဘောပါပြီး step verification ကလည်း V-ray 5မှာပေါ်လာတဲ့ကောင်မှာ V-ray next မှာတော့သူမရှိပါဘူးဘာလဲဆိုတော့ Lumion နဲ့နည်းနည်းလေးဆင်တယ်သူတို့တွေကကျွန်တော်ဒါလေးကိုခဏလောက်ပိတ်ပေးထားလိုက်မယ်နော်V-ray vision ကဒီပုံစံမှာဒီထဲမှာပဲကျွန်တော်တို့ lightning တွေ rendering တွေsorry GPU RAM ပြီးတော့ rendering ချတဲ့ကောင်ပေါ့ထူးခြားချက်ကဘာဖြစ်လဲဆိုတော့အခုဆိုဒီပုံကိုချက်ချင်းထပ်ပုံရိုက်လိုက်တာကျွန်တော် export ထွက်ပြီးသားတခြား rendering တွေလို့ကျွန်တော်တို့စောင့်စရာမလိုတော့ဘူးပေါ့ပြီးရင်သူ့မှာဒီလိုပေါ့ far တွေအလုံးမလုပ်ဘူး channel scatter တွေပါတယ်ဆိုတော့အလုံးမလုပ်ဘူးအဲ့ဒါတော့ရှိတယ်နောက်ပိုင်း version မြင့်လိုက်တော့အလုံးလုပ်တယ်ကျွန်တော်သွင်းထားတဲ့ version နဲ့လေးနှိမ့်နေတော့အလုံးမလုပ်တာပါဒါက V-ray vision မှာသူကတော့စက်အနေနဲ့ GPU ကိုသူတို့အသုံးပြုတယ်အဲ့ကျွန်တော်အမှားနှိမ့်လိုက်တော့မယ်နော်ခုနဒါလေးတင်လိုက်တာနဲ့၄ဝါလို့ပြီးနောက်တစ်ခုက viewport runner လည်းဗာလဲသိချင်ကျွန်တော် runner ချက်လောက်ချကြည့်ကြအောင်viewport ထဲတိုင်းလေးတော့ဒီ interactive ဖြစ်တယ်ဘာလဲဆိုတော့အခုကျွန်တော် frame size ကဒီ frame size လေးပဲလောက်ထားလို့ setting ထဲမှာဆိုဒီနားလေးပဲပေါ်တာတကယ်လို့ကျွန်တော်ဒီ setting ထဲမှာပေါ့ white ပြောင်းလိုက်မယ်ဆိုပါစို့
ဒီမှာ landscape ကြီးလို့တော့ white ပြောင်းလိုက်ရင်တော့သူကအကုန်လုံးမြင်ရတယ်အခုက variation နဲ့နည်းနည်းမထူးမခြားနာပဲသူလဲဒါပေမဲ့သူကကြတော့နောက်ထပ် window တစ်ခုအနေနဲ့ကြာတာမဟုတ်ကျွန်တော်ဒီမှာကြည့်ရတဲ့ viewport setting အနေနဲ့သူကကြာတာဒါက viewport runner အသုံးပြုလားဆိုတော့အသုံးတော့ပြုကြပါဒါပေမဲ့နည်းပါတယ်နောက်က viewport runner region ကတော့ကျွန်တော်ဒီနားလေးပဲ select လုပ်ပြီးတော့ပဲဖြစ်ကျန်တဲ့ပေါ့ကိုလိုချင်တဲ့နေရာလေးပဲ select လုပ်တာ runner region လို့ခေါ်တာပါဒါတွေကနောက်ပိုင်းကျွန်တော်တွေ့လာပါလိမ့်မယ် frame buffer ဘာလဲဆိုတော့ကျွန်တော် runner range ချလိုက်ပြီဆိုရင်လေဒီနေရာလေးမှာပေါ်တဲ့ကောင်ဒါကြီး frame buffer လို့ခေါ်တာအခုက runner region ကဒါဒီလို select ပေးတာ frame buffer ဆိုတာဒီ window တစ်ခုလုံး frame buffer လို့ခေါ်တာဒါအကုန်လုံး reset data ထဲမှာရှိတယ်နော် reset data ရဲ့ဒီဘက်မှာဒါလေးပါနော်ဒါဆို frame buffer ပေါ်လာပါပြီးတော့ရင်ကျွန်တော်တို့က batch runner ကဘာလုပ်ရတာလဲဆိုရင်အခုကျွန်တော်တို့ scene 1ပဲရှိတယ်နောက်တစ်ခုပေါ့ကျွန်တော်တို့ကနောက်တစ်နေရာနေပြီးတော့ view ပြောင်းလိုက်မယ်ဒီနားကနေပြီးသွားရင် animation နဲ့မှာ add scene ထပ်လုပ်မယ်အခုဒီလိုထပ်ပြောင်းမယ်animation နဲ့မှာပဲကျွန်တော် add scene ထပ်လုပ်မယ်ပေါ့နောက်1 2 3အဲ့ 1 2 3အကုန်လုံးကျွန်တော် lightning တစ်ခုလေကျွန်တော်ချိန်ထားခဲ့တယ်ပေါ့ဒီ lightning တစ်ခုထဲမှာပဲ runnerin ဒီ scene 3ခုလုံး runnerin တစ်ခါပဲခြာသွားမယ်ဆိုတော့တပေါ့တကယ်နှိပ်လိုက်မယ်ကျွန်တော် fine down လာတယ်နော်အဲ့သူက fine down တဲ့အမျိုးအစားတွေမှာပါတာပေါ့ဒါပေမဲ့အဲ့လိုမျိုးကြီးတော်တော်ကြီး workstation တွေပါကြရင်တော့ lightning တစ်ခါတည်းပဲချိန်ရတဲ့ project တွေပါဆိုတော့အဲ့လိုမျိုးတွေခြားကြတယ်ကောင်းတယ်ဒါလည်းအတိုင်းပဲ batch ကိုမှကျွန်တော်တို့ cloud ကနေငှားချတာဒီကောင်ကကြတော့ကျွန်တော် runnerin ချမှာပေါ်တာဟို lock camera orientation ကို lock လုပ်ထားတာပါပြီးသွားပြီဆိုကျွန်တော်တို့ V-Ray ခန္ဓာကကြတော့သူ့မှာဒါကြီးက light ကြံV-Ray 5မှာသူပါလာတာပြီးရင် mesh light ကလည်းဟုတ်တယ် V-Ray 5မှာပါလာ mesh light ကလည်းဒီ rectangle sphere spot ရဲ့ IES က omni light က dome light ကကျွန်တော် V-Ray 4လို့ပါလေပါလာပါဒီကောင်လေး light တွေပဲကျွန်တော်တို့လူဖန်တီးထားတဲ့ light တွေပေါ့ artificial light တွေလို့သူတို့ခေါ်ကြတယ်ဒီ V-Ray sun and sky မဟုတ်ဘဲနဲ့တဘာဝ light တွေမဟုတ်ဘဲနဲ့ကျွန်တော်လူဖန်တီးမှရတဲ့ဥစ္စာတွေကျွန်တော်တို့တွေ background တို့အဲ့လိုနေရာမှာအလှဆင်တဲ့အနေထားအရအသုံးပြုကြတယ်ဒါရကျွန်တော်နောက်မှတစ်ခုချင်းတွေအသုံးပြုပြပေးသွားပါမယ်နောက်တစ်ခုကျတော့ infinite plane ပါမယ်ပြီးရင် V-Ray object ပေါ့ infinite plane ပါမယ် export proxy import proxy file ပါမယ်ပြီးရင် clipper displacement decay ကတော့ကျွန်တော်အသုံးမပြုရသေးလို့ဘာလဲလို့တော့မသိဘူးဒါပေမဲ့တက်တဲ့ပုံစံမျိုးလေးပဲ decay ကမြင်တော့မြင်မှုတယ်နောက်တော့ပြောပြပေးသွားပါမယ်infinite plane ကကြတော့အသုံးပြုလာတော့ဟိုဖြစ်ပါတယ်အောက်ပေါ့ကျွန်တော် runner ချလိုက်တဲ့အချိန်မှာဆိုဒီအောက်ကြီးကိုလေအဖြူကြီးတစ်ပြင်လုံးဖြစ်သွားအောင်ဒီကောင်အသုံးပြုတာပါကျွန်တော်ကတော့အသုံးပြုတာရှားတယ်ဒါပေမဲ့အသုံးပြုတဲ့လူတွေရှိကောင်းရှိနိုင်ပါတယ် export proxy import proxy ကဘာလဲဆိုရင်ဒီကျွန်တော်တို့ဒီလိုလှုပ်ရှားတဲ့အချိန်မှာ GPU ကအရန်လှုပ်ရှားရတယ် GPU အရန်လှုပ်ရှားတော့ဆက်က4ရယ်ဆိုတဲ့သဘောပေါ့ဆက်4တောင်ကျွန်တော် short ချစေခြင်းနဲ့ဒီကောင်တွေကို export ရင်တော့ထုတ်လိုက်တယ်ပြီးတော့မှဒီကိုလိုချင်တဲ့ဆင်းနဲ့ import ပြန်ထုတ်တာ export import proxy လို့ခေါ်တယ်ဒီအပေတွေကဒီနေရာမှာကျွန်တော်တို့ Cosmos တွေကသုံးနှားလို့ပေါ့ဒီ browser တွေကျွန်တော်တို့ယူသုံးနှားလို့မလေးတာဒါပေမဲ့တခြားအပင်တွေဆိုလေးတယ်အဲ့လိုအပင်တွေလေးတဲ့အခါကျကျွန်တော်ဒီနှစ်ကောင်ကိုအသုံးပြုပေးရတယ်ဒါကြီးကျွန်တော်နောက်ပိုင်းညရင်တစ်ခုချင်းစီအသေးသေးအသုံးပြုပုံတွေပြောသွားပေးမှာပါနော်ဖာကျတော့အမွှေးပါလေးတွေပါကျွန်တော်တို့ကဖာလို့မြင်လိုက်တာမြက်ပင်လို့အမွှေးပါလေးတွေကမြက်ပင်လို့လည်းမြင်နိုင်တယ်တခြားအမွှေးပါတွေဘာမှသုံးလို့ရလဲဆိုတိုးမွေးအင်ကြီး runner ဟုတ်တယ်တိုးမွေးအင်ကြီး runner ချတာတော့ကျွန်တော်တို့ဒီခေါင်းအောင်မှထားကားပတ်တွေပါ runner ချတာတော့တိုးမွေးပုံစံလေးတို့အဲ့လိုမျိုးလေးဆိုလောက်ကြတယ်ပြီးရင်မြက်ပင်တွေမှာထဲတဲ့နေရာမှာလောက်ကြတယ်ဘယ်မှာပဲဖြစ်ဖြစ်ပေါ့ကျွန်တော်အမွှေးပါလေးတွေပါမဲ့နေရာမှာအကုန်လုံးတယ်ဥပမာ character runner ချမယ်ဆိုရင်လည်း character runner တဲ့စပင်းတွေနှာခမ်းမွေးတွေအစားအမွှေးပါလေးတွေအသုံးပြုလို့ရတယ်ပြီးတော့ clipper ကျတော့ကျွန်တော်တချမ်းခွဲချလိုက်တာเนาะဒီအိမ်ပဲဖြစ်ဖြစ်ကျွန်တော်တို့လုံးမဲ့ project ကအရင်သေးနေလို့ပဲဖြစ်ဖြစ်ဝင်လို့မရလို့ပဲဖြစ်ဖြစ်တခါကျရင်ဒီ interior တွေဝင်လို့မရတဲ့အပိုင်းတွေပါရှိရအဲ့ဒါဆိုကျွန်တော်တို့ clipper အကူအညီယူခဲ့ရတယ်နောက်တစ်ခါ displacement ကဘာလဲဆိုရင်ကျွန်တော်တို့ဒီ material တွေမှာလေ band and displacement ဆိုတာရှိတယ် displacement တက်တာပါ
ပြ detail ကကြတော့ကျွန်တော်တခြားတက်တာပါပဲကျွန်တော် plastic တွေပါပုံမှာတခြားတက်တဲ့ပုံစံလေးပါနောက်တော့ဗာလဲဆိုတော့တခြားပြမှတွေ့ရပါပါ scatter နဲ့ဒီ3ကောင်ကတော့ကျွန်တော် V-ray 5.2 လို့ပါလာတာပါ V-ray 5.1 မှာတော့မပါသေးပါဘူး scatter ကဗာလဲဆိုကျွန်တော်ဒီ cosmo တွေပေါ့ဒီကောင်တွေအကုန်လုံးဒီမျက်နှာပြင်မှာလိုက်ပြီးပြန့်နှံ့ခြင်းနေဆိုရင်သူ့တခါလဲကျွန်တော် slap ပေးပြီးလုပ်လို့ရတယ်ဒါတွေကလည်းနောက်မှကျွန်တော်ပြပေးပါနောက်က V-ray utility ကကြတော့ဒီနှစ်ခုကဘာလုပ်တာလဲဆိုရင်ခုနကကျွန်တော်လုပ်မဲ့ import proxy တို့ export proxy တို့ဒီလိုအဆက်လေးနဲ့ပြမလားဒါမှမဟုတ်ဒီ solid DOM ပဲပြမလားပေါ့ဒါကိုရွေးချယ်ပေးရတာပါဒါတွေကတော့ကျွန်တော်တို့ UV editor tool လို့လည်းခေါ်လို့ရတယ် triplanar projection wall တို့ fit တို့လို့လည်းခေါ်လို့ရတယ်ဘာလုပ်တာလဲဆိုရင်ဒီ texturing ညှိတာပါကျွန်တော်တို့ဒီဥပမာပေါ့ဒီဆွဲမဲ့ဒီမျက်နှာပြင်ပေါ့ဒီမြေကြီးပဲပြလိုက်ပါမယ်နော်ဒီမျက်နှာပြင်နဲ့ကျွန်တော်အပြင်ကလာမဲ့ဒီမြေကြီးရဲ့တက်ချာ site နဲ့မတူပါဘူးအဲ့မတူတာကိုတူအောင်လို့ fit လုပ်တဲ့အနေနဲ့ဒီ tools တွေကိုသုံးပေးရတာဒီကောင်ကကြတော့ကျွန်တော်တို့ဒီ interaction tool လို့ခေါ် scene interaction tool လို့ခေါ်ဥပမာကျွန်တော်တို့ဒီမှာ sphere light လေးထားတယ်ဒါကို intensity တင်ခြင်းနဲ့ဒီ setting တွေကတော့ကျွန်တော်သွားတင်ရတယ်intensity ဘလောက်ဆိုပြီးတင်ဒါပေမဲ့မတင်ခြင်းအကောင်လေးနဲ့ကျွန်တော်တင်အသုံးပြုလို့ရတယ်ပေါ့နော်သူကဒီ intensity တွေပါအတွက်ပဲပိုကောင်းနေတယ်တခြား material vary material တွေအကုန်လုံးကိုလည်း select ပေးလို့ရတော့ညာလဲဒါပေမဲ့ intensity တွေအတွက် light တွေအတွက်ကတော့တော်တော်လေးအဆင်ပြေတယ်အဲ့တော့ဒီနေ့ကတော့ vary tools ကြောင်းနေပါပဲ vary tools တွေတော့ပါပဲနောက် video တွေမှာ vary တွေရဲ့ tools တွေတစ်ခုချင်းစီအသုံးပြုပုံပြောပြပေးတော့မှဖြစ်တဲ့အတွက်ဒီနေ့ video လေးကဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက် video တစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်